ရန်ကုန်မြို့ရဲ့စီမံတရားရေးနယ်နိမိတ်ထဲမှာအဆောက်အအုံစောက်လုပ်ခြင်းရင်လိုင်စင်ရမြေသားစံတတ်တဲ့ကုမ္ပဏီတွေရဲ့စံတတ်ချက်ကိုပဲလက်ခံတော့မှာဖြစ်တယ်လို့ကြေညာလိုက်ပါတယ်ဒီသတင်းကိုတော့ဥပိုင်ဆိုရဲ့ပြပူကြမှာရှုစားနိုင်ပါတယ် ရန်ကုန်မြို့မှာဆောက်လုပ်မဲ့အဆောက်အုံတွေရဲ့ရေရှည်ခိုင်ခန့်ရေးမှာအရေးပါတဲ့မြေသားအခြေအနေကိုစမ်းသပ်ရမှာအမှားရမရှိဖို့နဲ့လိုအပ်ခဲ့ရင်အရေးယူနိုင်မှုကုမ္ပဏီချောက်ခုတရားဝင်လိုင်စင်ထုတ်ပေးခဲ့တာပါလေးတန်းနဲ့အထက်ဆိုရင်စိုင်းတက်လုပ်ဖို့ပဲတော်တော်လေးကိုလုပ်ခဲ့ရပါတယ်အဲ့ဒီတော့ကတော့စိုင်းတက်လုပ်မဲ့ကုမ္ပဏီတွေလည်းနည်းတာဖြစ်တဲ့အတွက်သူတို့ရဲ့
တွေရှိလာဖို့အတွက်ဒီဆိုင်းကုမ္ပဏီတွေကိုကျွန်တော်လိုင်စင်ထုတ်ပေးတာဖြစ်ပါတယ်ဒီလိုင်စင်ရမှသာဟိုကျွန်တော်တို့ကလိုအပ်လို့အရေးယူရဲဆိုလဲအရေးယူလို့ရတယ်သတိပေးတယ်ဆိုတော့သတိပေးလို့ရမယ်သူတို့ဘက်ကလည်းတာဝန်ယူမှုတွေရှိလာတယ်လို့တာဝန်ခံမှုတွေရှိလာအောင်လို့ဒါကျွန်တော်တို့လိုင်စင်ထုတ်ပေးရခြင်းဖြစ်ပါတယ်လာမယ့်အောက်တိုဘာ1ရက်နေ့ကစပြီးမြေသားစမ်းသက်တာကိုလိုင်စင်ကုမ္ပဏီတွေရဲ့စစ်ဆေးတာကိုပဲလက်ခံတော့မှာပါဒီဆိုင်းတဲ့ result ကအရေးကြီးပါတယ်အစားအုပ်တစ်လုံးစောက်ဖို့ရအတွက်ဆိုင်း bearing capacity ပေါ့ဆိုင်းရဲ့ result ပုံမူတည်ပြီးတော့ foundation ကိုတွေ့ရတာဖြစ်ပါတယ် design ကိုတွေ့ရတာဖြစ်တယ်အဲဒီတော့ဆိုင်းကresult မားတယ်ဆိုတာနဲ့သူရဲ့ design ကအလုံးတွက်လာတဲ့ဟာတွေကအလုံးကမှားပြီးတော့ဒီအစားအုပ်တွေရိုင်တာတို့ကျွန်းတာတို့စောင်းတာတို့ဒါတွေဖြစ်လာပါတယ်ဖြစ်လာတဲ့အတွက်ကျွန်တော်တို့ကဒီ design နဲ့ပတ်သက်ပြီးဒီ site တဲ့ကအရေးကြီးတယ်ဆိုတော့အချက်လည်းရှိလာတဲ့အတွက်ကျွန်တော်တို့ကငကူကတော့အရေးယူမှုတွေပါလေမရှိဘူးမရှိတဲ့အတွက်ဒီ site company တွေကလည်းအလွယ်လုပ်တယ်လို့ယူဆတာပေါ့နော်အဲ့ဒီအတွက်ကြောင့်လို့ကျွန်တော်တို့ကဒါ license ပေးလိုက်ပြီးတော့ကျွန်တော်တို့အနည်းကကြီးကြပ်လို့ရတာပေါ့သူတို့တာဝန်ယူခိုင်းမယ်တာဝန်ခံခိုင်းမယ်2015-16ဘန်နာရီနှစ်မှာတော့ရန်ကုန်စီပင်နယ်နိမိတ်ထဲမှာအဆောက်အအုံပေါင်း 2,000 ကျော်စောက်လုပ်ခွင့်ရရှိထားပါတယ်အောက်ခံမြေသားမကောင်းလို့ရန်ကုန်မြို့ရဲကန်ထရိုက်တိုက်တချို့ဟာမြေထဲကိုကျူးဝင်တာစောင်းသွားတာတွေကြုံခဲ့ဘူးပါတယ်ခင်ဗျာကျွန်တော်ပိုင်ဆိုးပါ